ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျမ်းမောင်စေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C ပြည်ထောင်စုကောင်းကျိုးဆောင်ပါတီတည်ထောင်ထားတဲ့သူရဦးရှင်မန်းကလာမယ့်2020ရွေးကောက်ပွဲမှာဝင်မပြိုင်တော့ဘူးလို့ဒီကနေ့ဩဂုတ6ရက်နေ့မှာပြောလိုက်ပါတယ်ပါတီဥက္ကဋ္ဌဖြစ်တဲ့သူရဦးရှင်မန်းဟာသူဝင်ပြိုင်မှုစဉ်းစားထားတဲ့မဲဆန္ဒနဲ့3လခုမှာဝင်ပြိုင်မဲ့သူ့ပါတီကကိုယ်စားလှယ်လောင်းတွေကနိုင်မှုအလားအလာကောင်းတာကြောင့်ဝင်မပြိုင်တော့တာဖြစ်တယ်လို့ဒီကနေ့ online သတင်းစာရှင်းလင်းပွဲမှာပြောတာပါမြို့နယ်ပေါင်း261မြို့နယ်မှာဝင်ရောက်ရှင်ပြိုင်တဲ့နေရာမှာဥက္ကဋ္ဌကြီးကဘယ်မြို့နယ်ကမှပါတီပါဝင်ရှင်ပြိုင်မှာမဟုတ်ကြောင်းဖြစ်ကြပါတယ်ဥက္ကဋ္ဌကြီးစဉ်းစားခဲ့တဲ့နေရာတွေမှာဒီနေ့ဝင်ရောက်ရှင်ပြိုင်ရွေးခံကြမယ်ကောင်းကျိုးဆောင်ပါတီ UBB ကကိုယ်လည်းများသည့်အဲ့ဒေသတွေမှာနိုင်ကြီးများတဲ့အနေအထားရှိအတွက်ဥက္ကဋ္ဌကြီးကယခုလိုပါဝင်ခဲ့ခြင်းမရှိကြောင်းဖြေကြားလိုပါတယ်။သူရဦးရှင်မားဟာဆေးဥချုပ်ရေးကာလကနံပါတ်3အဆင့်ခေါင်းဆောင်ဖြစ်ခဲ့သူဖြစ်ပြီးဒီမိုကရေစီခေတ်အပြောင်းအလဲမှာပထမဆုံးလွှတ်တော်ဥက္ကဋ္ဌဖြစ်ဆောင်ရွက်ခဲ့သူဖြစ်ပါတယ်။သူဟာစစ်ဗိုလ်ချုပ်ဟောင်းတွေအများစုပါဝင်ခဲ့တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ထိပ်ပိုင်းခေါင်းဆောင်ဟောင်းတူဖြစ်ခဲ့ပြီးလက်ရှိမှာပြည်ထောင်စုကောင်းကျိုးဆောင်ပါတီကိုတည်ထောင်ထားသူဖြစ်ပါတယ်။သူရဦးရှင်မန်းအနေနဲ့တူနိုင်မှုထက်ပါတီနိုင်မှုကိုသာအချိန်ပေးမှာဖြစ်ပြီးရွေးကောက်ပွဲအနိုင်ရပြီးနောက်အစိုးရတရက်ဖွဲ့စည်းနိုင်မှုရည်ပဲထားတယ်လို့ဆိုပါတယ်။ဒါပြင် UBB ပါတီဟာလာမယ့်ရွေးကောက်ပွဲမှာအခြားနာမည်ကြီးပါတီတွေနဲ့ထိတိုက်တွေ့ဆုံရှင်ပြန်ရမှာကိုလက်ရှောင်မှာမဟုတ်ဘူးလို့ပါတီရဲ့သတင်းမီဒီယာနဲ့ကြံကြားရေးတာဝန်ခံကမနေ့ကပြောပါတယ်။ကျွန်တော်တို့မူလရည်ရွယ်ထားတဲ့အတိုင်းပြည်သူ့ရဲ့ကိုယ်စားပြည်သူ represent လीပြည်သူ့ကိုယ်စားပြည်သူ့ကိုယ်စားလည်းရွေးထုတ်တာပြည်သူ့ကိုယ်စားလည်းမွေးထုတ်တာဖြစ်ပါအဲကြောင့်မလို့ကျမတို့ပါတီကနေပြီးတော့မှဒီနေရာမှာမလို့လက်ဆောင်လိုက်ရင်ဒီနေရာအတွက်ကျမတို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီရဲ့ကိုယ်စားလှယ်မရှိဘူးလားဖြစ်မှာပေါ့အဲ့တော့ရှင်ပြိုင်ချင်းသာအဓိကပါအဲကြောင့်မလို့ကျမတို့ကကျမတို့ငကုံမူလယူရထားတဲ့ပြိုင်မယ်ဆိုတဲ့နေရာတွေမှာပြည်သူကိုယ်စားလှယ်ကိုကျမတို့မွေးထားပြီးသားဖြစ်ပါနော်နိုင်အောင်နိုင်ဒီဖြစ်စေမနိုင်ဒီဖြစ်စေပြည်သူကိုယ်စားလှယ်ဟာပြည်သူကြားထဲမှာအမြဲတမ်းရှိနေမှာဖြစ်ပါဒါကြောင့်ကျမတို့လက်မဆောင်ပါဘူးပြည်ထောင်စုကောင်းကျိုးဆောင်ပါတီဟာတနိုင်ငံလုံးကမြို့နယ်ပေါင်း261မြို့နယ်မှာပါတီရုံးခွဲတွေဖွင့်လှစ်ထားပြီးဖြစ်တယ်လို့လာမယ့်ရွေးကောက်ပွဲမှာလည်းတနိုင်ငံလုံးတိုင်းတန်တဲ့ကိုယ်စားလှယ်လောင်း928ဦးဝင်ရောက်ရှင်ပြိုင်သွားမှာပါပါတီအနေနဲ့ရွေးကောက်ပွဲအသုံးစရိတ်ဖြစ်ချက်ဘီလီယံချီသုံးဆွဲမယ်လို့သူရဦးရှင်မန်းကပြောသွားပါတယ်ခင်ဗျာ